1204စစ်ပွဲဟာပထမကမ္ဘာစစ်ကြီးလောက်နီးနီးအဆိုးဝါးဆုံးစစ်ပွဲတစ်ပွဲဖြစ်ခဲ့ပါတယ်။1918ခုနှစ်ကဖြစ်ပွားခဲ့တဲ့ဒီရက်တရစစ်ပွဲအကြောင်းရှေ့မီနောက်မီသူတွေကိုမေးကြည့်လိုက်တိုင်းပက်ရှင်ဒါဆိုတဲ့နာမည်ကိုတေချာပေါက်ကြားရမှာပါ။ဗြိတိရှစစ်သားတွေဟာအော်စတြေးလျ၊နယူးဇီလန်၊ကနေဒါ၊တောင်အာဖရိကတို့ကတပ်တွေနဲ့အတူဘယ်လ်ဂျီယံနိုင်ငံရဲ့အနောက်ဖလန်ဒါအရက်ကလီပါမြို့အနီးမှာရှိတဲ့ပက်ရှင်ဒါရွာကိုသိမ်းပိုက်ဖို့ဂျာမန်အင်ပါယာရဲ့တပ်မတော်နဲ့စစ်ပွဲဆင်နွှဲခဲ့ကြပါတယ်။အဲ့ဒီချိန်ကအစမတန်မိုးရွာသွန်းမှုကြောင့်နှစ်ဖက်စလုံးဒီစစ်ပွဲကိုဘွတ်အိုင်ထဲမှာရုံးကန်တိုက်ခိုက်ခဲ့ရပါတယ်။လူအသေးပြောက်များပြီးခက်ခဲကြမ်းတမ်းလာတဲ့အခြေအနေကြောင့်ဒီပက်ရှင်ဒါစစ်ပွဲကိုပထမကမ္ဘာစစ်ရဲ့ဆိုးရွားမှုစစ်ရဲ့ကြမ်းကြုတ်မှုပြရုပ်တစ်ခုအနေနဲ့မှတ်ယူခဲ့ကြပါတယ်။လူပေါင်း9သိန်းနီးပါးသေဆုံးပျောက်ဆုံးဒဏ်ရာရရှိခဲ့ရတဲ့ဒီစစ်ပွဲရဲ့အဆဟာတနင်္လာနေ့မှာနှစ်တရာပြည့်ခဲ့ပါပြီ။နှစ်ရက်ကြာကျင်းပမဲ့ဒီနှစ်တရာပြည့်အောက်မေ့သတိရပွဲကိုဘယ်ဂျီယံနိုင်ငံရဲ့ဘယင်ဖစ်လက်မိဘမဟီရီတို့နဲ့အတူဗြိတိန်ရဲ့ Charles မင်းသားကြီးမင်းသားဝီလျံနဲ့ဇနီးတို့လည်းအခမ်းအနားကျင်းပမဲ့တန်းကော့စစ်သင်္ကြန်မှာတက်ရောက်ကြမှာပရှိပါတယ်ကျမအမေရဲ့အကိုဝန်ကွယ်ဝီလျံမော်ရစ်သူဆုံးသွားတော့အသက်25နှစ်ပဲရှိသေးတယ်သူစက်တင်ဘာလ20ရက်1939မှာကျမအဖွားစီကိုစာရေးခဲ့တယ်နောက်26ရက်နေ့မှာဘုံမှန်ပြီးတောက်ဆုံခဲ့တာပါပဲ